အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလာမည့်2015ရွေးကောက်ပွဲအတွက်မဲဆန္ဒနယ်1138နေရာအတွက်ကိုယ်စားလှယ်လောင်းရွေးချယ်ထားပြီးကြန့်ရှိတဲ့ကိုယ်စားလှယ်လောင်းတောင်းဝင်ပေးမှုတွေကိုဩဂတ်စလ16ရက်နေ့မှာအပြီးသတ်ပြုလုပ်ဖို့ရှိရလို့ပါတီပြောရေးဆိုခွင့်ရှိသူတွေရဲ့ပြောကြားချက်အရသိရပါဗျာ။ အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဩဂတ်စလ2နှစ်နေအထိကိုယ်စလဲလောင်းတောင်းဝင်းပေးမှုအခြေအနေအရမဲဆန္နာ1130နှစ်ရအနက်ပြည်သူ့လွှတ်တော်မဲဆန္နာ330အနက်339နှစ်ရအမျိုးသားလွှတ်တော်မဲဆန္နာ168နှစ်ရအနက်166နှစ်ရတိုင်းဒေသကြီးနှင့်ပြည်နယ်လွှတ်တော်မဲဆန္နာ644နှစ်ရအနက်624နှစ်ရတိုင်းရင်းသားလူမျိုးကိုယ်စလဲတိုင်းရင်းသားရေးရဝင်ကြီး29နှစ်ရအနက်29နှစ်ရအပြင်မှဝင်ရောက်ရှင်ပြန်မှုကိုယ်စလဲ1138 โกกကຫນ້າອຸດຕະມັດຖ ારે လို့ຕິຍາວ່າໄດ້ອະມໂຍດາດີໂມຄຣາຊີອພွေຈົ່ວຫາຕາຍແນປီໃນອະຕີຕິມາຊີແດແມ້ສັນນາແນອ່າລຸນຫນີບາກະວິນຍောက်ຊິນປາຍຕົ້ວມາຜິດໄປອອກເກສລາຕຽຍຫນີກະແມ້ສັນນາແນ1133ກະວິນຍောက်ຊິນປາຍເມຄູສະເລລ້ອງຫນີຍະອະມິຊີ ên ຫນີກໍທົ່ວແປງແກບາໄດ້ အဲ့ဒီနောက်ပါတီကထောက်ပြံခဲ့တဲ့ကိုဇလဲလောင်းတွေကနှုတ်ထွက်သူတွေရှိခဲ့ပြီးနှုတ်ထွက်ခဲ့တဲ့ကိုဇလဲလောင်း20ကျော်အထက်အဲ့ဒီနေရာမှာပြန်လည်အစားထိုးမှုတွေပြုလုပ်ပေးခဲ့တယ်လို့သိရပါဗျ။အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီဥက္ကဋ္ဌပြည်သူ့လွတ်တော်ကိုဇလဲဒေါအောင်ဆန်းစုကြည်ဟာရန်ကုန်တိုင်းဒေသကြီးကော်မူးမျိုးနဲ့ပြည်သူ့လွတ်တော်ကိုဇလဲအဖြစ်ဆက်လက်ရှင်ပြန်သွားမှာဖြစ်ပါတယ်။ဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့ NLD ပါတီဗဟိုအလုပ်မှုဆောင်ဖွဲ့မှာအဖွဲ့ဝင်15ဦးရှိပြီးလာမည့်ရွေးကောက်ပွဲမှာ12ဦးသာဝင်ရောက်ရှင်ပြန်သွားမယ်လို့သိရပါဗျ။